ကျွန်တော် website layout တွေကို2 column 3 column dashboard layout gallery layout လိုမျိုး complex layout တွေကိုအလွယ်တကူလုပ်ချင်တာဒါတွေက Flexbox နဲ့လုပ်လို့ရတယ်ဆိုပေမဲ့ 2D layout အတွက်အကောင်းဆုံးကတော့ CSS grid ပဲဖြစ်ပါတယ်ဒီဗီဒီယိုမှာတော့ CSS grid ကိုလူတိုင်းနားလည်နိုင်အောင်တကယ် practical example တွေနဲ့ရှင်းပြသွားမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော် Flexbox တွေက one dimension ပေါ့နော်တဒန်းနေစာအတွက်ကောင်းပေမဲ့ grid တွေကတော့ဒီ row ရော column ရောတွေအတွက်နည်းပို့ပြီးရှုပ်ထွေးတဲ့ layout တွေအတွက်ပို့ပြီးတင်တော်ပါတယ်တကယ် web page တစ်ခုရဲ့ layout style ကိုချမယ်ဆိုရင်တော့ဒီ CSS grid ကတင်တော်ပါတယ်ဒါပေမဲ့ကျွန်တော် Flexbox ဗီဒီယိုတုန်းကပြောတဲ့အတိုင်းပဲ CSS Flexbox နဲ့ CSS grid ကိုပြိုင်ပြီးတော့မလေ့လာပါနဲ့ Flexbox ကိုအရင်နားလည်အောင်ကျွမ်းကျင်အောင်လေ့လာပါCSS Flexbox ကိုလုံးဝကျွမ်းကျင်ပြီဆိုမှ CSS grid ကိုကျွန်တော်လေ့လာဖို့အတွက်အကြံပြုပါတယ်ကျွန်တော်နှစ်ခုပြိုင်ပြီးတော့မလေ့လာပါနဲ့ဘာဖြစ်လို့လဲဆိုတော့သူ့မှာသုံးတဲ့တချို့ properties တွေကရောတယ်လို့ပါအဲ့တော့အရင်ဆုံးပုံမှန်တိုင်းမှာကျွန်တော် container တွေရှိမယ် parent element ရှိမယ်ပြီးရင်သူ့ထဲမှာ chain တွေရှိမယ်ဒီ parent element ကို display grid လို့ပြောတာ ਨੇ ဒါ grid container ဖြစ်သွားပါပြီ parent element က grid container ဖြစ်သွားပြီးတော့သူ့ရဲ့ chain element တွေကတော့ grid item တွေဖြစ်သွားပါတယ်ပြီးတော့ဒီမှာအရင်ဆုံး column ရဲ့ row ရဲ့သတ်မှတ်လို့ရပါတယ်ဒီမှာဆိုရင် grid template column ဆိုတဲ့ fee ကိုသုံးပါတယ်200 200 200ဆိုတော့ကျွန်တော်တို့3 column ရှိမယ်ပြီးရင် grid template row ကတော့ဘယ်လောက်ဆို100 100 100ဆိုတော့2 row ရှိမယ်အဲဆိုရင်ဒီလိုပုံစံမျိုးပေါ်မှာဖြစ်ပါတယ်ကျွန်တော် column 3 ခု row 2 ခုဒါဆိုရင် column တစ်ခုစီရဲ့ width က200စီ row ရဲ့ဒီ height ကတော့ဒီ100ရှိမယ်ပေါ့အဲ့တော့ကျွန်တော်ဒီဟာကိုစပြီးတော့စမ်းကြည့်အောင်အဲ့တော့ကျွန်တော်ဒီမှာသွားမယ်ဒီမှာဆိုရင်ကျွန်တော် parent ရှိတယ် div 4ခု box 4ခုရှိတယ်အဲ့တော့ parent element ကိုကျွန်တော်စပြီးတော့ grid ပေးကြည့်အောင်အဲ့တော့ကျွန်တော် parent ကို display grid လို့စပြီးတော့ပေးလိုက်ပါမယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ live server နဲ့ဆက်ဖွင့်ကြည့်လိုက်မယ်ဒီမှာလာကြည့်လိုက်ရင်ကျွန်တော်တို့ဒီမှာ box 4ခုနဲ့ div parent ကိုတွေ့ရမှာပါဒါပေမဲ့ box တွေကတော့ block တဲ့ height မရှိတဲ့အတွက်ဒီမှာဘာမှတော့ပုံမနေပါဘူးအဲ့အတွက်အရင်ဆုံးကျွန်တော်တို့ grid template column ဆိုပြီးတော့ရေးကြည့်အောင် template column မှာကျွန်တော် column 3ခုအတွက်တစ်ခုစီကို200 pixel ဆိုပြီးပေးလိုက်မယ်ပြီးရင် grid template row အတွက်100 pixel ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်အဲ့ဒါကိုကျွန်တော်လာကြည့်မယ်ဆိုရင်ကျွန်တော်ဒီမှာသူ့နေရာတွေ width တွေ height တွေရနေပါပြီဒါပေမဲ့ box တွေကဘာမှမမြင်အောင်ဖြစ်နေပါတယ်အဲ့အတွက်ကျွန်တော်အရင်ဆုံး box ကို background color လေးပေးလိုက်ပါမယ် background color ကျွန်တော်ဒီ color လေးပေးလိုက်ပါမယ် background color ပေးပြီးရင်ကျွန်တော်လည်းသိတာသွားအောင် border လေးပေးလိုက်ပါမယ်ကျွန်တော် border က2 pixel solid red ဆိုပြီးပေးလိုက်မယ်အဲ့ဒါကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးပေါ်နေအောင်တွေ့ရမှာပါကျွန်တော်တို့ကအခုလောလောဆယ်က4ခုပဲရှိရတဲ့အတွက်ဒီမှာ column 3ခု row 2ခုဒီမှာ4ခုကိုကွတိစီသွားပါတယ်အဲကျွန်တော်တို့နည်းနည်းလေးထပ်ပြီးတော့တင်ကြည့်အောင်ကျွန်တော်တို့6ခုလောက်ထားလိုက်တော့နော်တရားကို5လို့ပြောင်းလိုက်မယ်တရားကို6လို့ပြောင်းလိုက်ပါမယ်အဲ့ဒါဆိုရင်ကျွန်တော် column 3ခုရှိမယ်ဒီမှာ inspect ထောက်ကြည့်မယ်ဆိုရင်ဒီမှာ width က200 height က100ဒါဆိုရင်ကျွန်တော် grid container ဖြစ်သွားပါပြီအခုကတော့ကျွန်တော်တို့ပေးခဲ့တာတွေက200 pixel ဆိုပြီးအတိအကျပေးခဲ့တာပေါ့နော်ဒါပေမဲ့200 pixel အတိအကျမပေးခြင်း FR ဆိုပြီးရောပေးလို့ရပါတယ် FR ဆိုတာ friction unit ပါပြောချင်တာတော့အခုလက်ရှိနေတဲ့နေရာကိုအချိုးကျခွဲယူမယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဥပမာကျွန်တော်တို့ကဒီ container က1000ရှိမယ်ဆိုရင် column 3ခုကို 1FR ဒီပေးခဲ့လိုက်တယ်ဆိုရင်သူကဒီ300ကျော်နဲ့တစ်ခုစီခွဲယူသွားမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တစ်ချက်ရေးကြည့်အောင်ဒီမှာ6ခုရှိတယ်ကျွန်တော်ဒီမှာ200ဆိုပြီးတော့အတိအကျမပေးတော့ဘဲနဲ့ဒီ column 3ခုရှိရမယ်ဒါပေမဲ့ရှိတဲ့နေရာကိုအချိုးကျခွဲယူဖို့အတွက်တစ် column ကို1 friction စီကျွန်တော်ပေးလိုက်ပါမယ်အဲ့ဒါဆိုရင်သူ body နေရာကိုအပြည့်ကိုရသမျှကျွန်တော်နေရာယူသွားပါတယ်ဒါပေမဲ့ကျွန်တော်အလဲကောင်ကဒီဒုတိယ column ကိုကျွန်တော်ဒီကျန်တဲ့ကောင်တွေထက်နှစ်ဆနေရာယူစေချင်တယ်ဆိုရင်ကျွန်တော် pixel အတိအကျလေးပေးကြမလို့ဒီလိုမျိုးပေးလိုက်ရင်အလဲကောင်က200ဖြစ်သွားပါတယ်ဒီလိုမျိုးဆွဲချုံလိုက်ရင်လည်းသူ့ရဲ့ရသမျှနေရာပေါ်မူတည်ပြီးတော့ဒီကောင်က column နှစ်ခုသာအမြဲတမ်းနေရာယူပြီးတော့ဒီကောင်က column တစ်ခုသာနေရာယူဒါတော့ကို responsive အတွက်အဆင်ပြေပါတယ်ခုနကလိုမျိုး200 pixel ဆိုပြီးအတိအကျပေးလိုက်ရင်အခုလိုမျိုးရမှာမဟုတ်ပါဘူးအဲ့တော့အခုဆိုရင်ကျွန်တော်တို့က 1FR 2FR ဆိုပြီးတော့ကျွန်တော်ပေးခဲ့တယ်ပေါ့နော်ဒါပေမဲ့အကုန်လုံးက 1FR ကြီးပဲဒီလိုမျိုး 1FR 3ခုခုနကလိုပြတ်ထားလိုက်ပါမယ် 1FR ဆိုပြီးထားလိုက်မယ်ဒါဆိုရင်ကျွန်တော် 1FR 3ခုဖြစ်သွားပြီအဲ့လိုမျိုး 1FR 3ခုကို
ကျွန်တော်မရေးချင်ဘူးဆိုရင်ကျွန်တော် repeat function သုံးလို့ရပါတယ်ဥပမာ repeat ထဲမှာဘယ်နှခု repeat လုပ်မှာလဲဆိုတော့3ခု repeat လုပ်မှာနောက်ကတော့ size ဘယ်လောက် size ရှိမှာလဲပေါ့နော်အခုဆိုရင်ဒီတိုင်းပဲ fr ပဲဆိုရင် 1fr လို့ပေးလို့ရတယ်ဒါမှမဟုတ် puzzle နဲ့အတိအကျဆိုရင်နောက်မှာ puzzle ပေးလို့ရတယ်အပေါ်ကပုံစံနဲ့အဓိပ္ပာယ်တူပါပဲအဲ့ဒါလေးကိုကျွန်တော်ရေးကြည့်အောင်ကျွန်တော်ဒီလိုမျိုး fr 3ခုမရေးချင်ဘူးဆိုရင် repeat ဆိုပြီးတော့ဘယ်နှခု repeat လုပ်မှာလဲဆိုတော့3ခု repeat လုပ်မှာ size ကဘယ်လောက်ရှိမှာလဲဆိုတော့ 1fr ဒါမှမဟုတ်လဲခုနတိုင်း200 puzzle အရင်ထားကြည့်လိုက်ပါပေါ့နော်တော့ဒီမှာ200 width ရှိတဲ့ column 3ခုရမှာပါဒါပေမဲ့ရှားသမျှ200ကိုအချိုးချခွဲယူစေခြင်းတော့ 1fr ဆိုပြီးထားလိုက်ရင်ခုနကအတိုင်းပဲပြန်ရမှာဖြစ်ပါတယ်ပြီးနောက်တစ်ခုကတော့ gap ကတော့တူတူပါပဲ row gap လို့သုံးလို့ရတယ် column gap လို့သုံးလို့ရတယ်ဒါမှမဟုတ် gap ဆိုပြီး shorthand နဲ့ကျွန်တော်တို့ရှေ့ရဟာ row နောက်ကဟာ column သုံးလို့ရတယ်ကျွန်တော်အခုလို့ဆို gap ဆိုပြီးတော့ပေးလိုက်မယ်ရှေ့ရဟာက row နောက်ကဟာ column တခုတည်းပေးရင်တော့ row ရော column ရောအတွက် row ချားထဲမှာတော့30 column တစ်ခုကြားထဲမှာတော့10% စီထားမယ်ဆိုရင် row ကြားထဲမှာ30% ကွာသွားပြီးတော့ column ကြားထဲမှာ10% စီကွာသွားတော့တွေ့ရမှာပါဒီမှာဆိုရင်ဒါက column gap ဖြစ်ပါတယ်ဒါက row gap ဖြစ်ပါတယ်ကျွန်တော်ခုနက grid container properties တွေပေးပြီးတော့ကျွန်တော်တို့သတ်မှတ်ခဲ့ပြီးအခုတစ်ခါ grid item တွေထည့်ပါ grid item တွေမှာကျွန်တော်ဘယ်နေရာကနေစပြီးတော့ဘယ်နေရာအထိနေရာယူမယ်လို့သတ်မှတ်လို့ရပါတယ်ဥပမာ grid column start ဆိုရင် column 1ကနေစမယ်ဆိုတော့ပထမဆုံးထိပ်ဆုံးကနေစမယ် column 3ရောက်တဲ့အချိန်မှာ end သွားမှာအခုဆိုရင်ဒီမှာက column က3ခုရှိတယ်ဒါပေမဲ့1ကနေ3အထိယူမယ်ဆိုတော့ဒီလိုမျိုး column 2ခုစာနေရာယူတာပေါ့နော်အဲ့ဒါကိုကျွန်တော်အတူကောက် grid column ဆိုပြီးတော့ 1/3 လို့လည်းရေးလို့ရတယ်ဒါဆိုရင်တော့ဒီ start 1 and 3နဲ့အဓိပ္ပာယ်တူတူပဲပြီး item 2 row အတွက်လည်းတူတူပဲကျွန်တော်တို့2 to 4ဆိုရင်ဒီကောင်က2ကနေစမယ်အဲ့တော့1 2ကနေစမယ်4ထိဆိုတော့ကျွန်တော်ဒါက1 2 3နောက်မှာ4ခုပေါ့နော်ပြောရမယ်ဆိုရင်သူလည်း2ရဲ့3ရဲ့ကိုသူနေရာယူသွားမယ်ဒီလိုပုံစံမျိုးပေါ့နော်တရားလေးကိုကျွန်တော်တစ်ချက်ရေးကြည့်အောင်ကျွန်တော် run ခဲ့ရလေးကိုချက်ကြည့်မယ်ဒါဆိုရင်သူအညီအမျှအတိုင်းပဲရှိမယ်ဒါပေမဲ့ကျွန်တော်တို့ကဒီပထမဆုံးကောင်ကို column နှစ်ခုသာလိုချင်တယ်ဆိုရင်ဒီကောင်က box ဒီကောင်က box 1ဖြစ်ပါတယ်အဲ့အတွက် box 1ကိုကျွန်တော် box 1ကိုgrid column နှစ်ခုသာယူမယ်ဆိုတော့1ကနေစမယ်3ထိယူချင်တယ်ဆိုပြီးလိုမျိုးပေးလိုက်လို့ရပါတယ်အဲ့ဒါဆိုရင်ကျွန်တော်1ကနေ3ထိနေရာယူသွားပါပြီဒါပေမဲ့ row ကကျွန်တော်နှစ်ခုပဲကြီးညာခဲ့တယ်ဆိုတော့ဒီကောင်အတွက်နေရာမရှိဘူးဖြစ်နေအဲ့တော့ကျွန်တော် row 3ခုဖြစ်ချိန်လိုက်ပါမယ်ဒီမှာကျွန်တော် template row မှာ row ကနှစ်ခုပဲရှိနေတယ်အဲ့အတွက်ကျွန်တော်ဒီမှာ row 3ခုဖြစ်သွားအောင်နောက်ထပ် row တစ်ခုထည့်လိုက်ပါမယ်ဒါဆိုရင်တော့ row 3ခုဖြစ်သွားပါပြီသူက column နှစ်ခုသာနေရာယူထားတာတွေ့ရမှာပါပြီးရင်နောက်ထပ်တစ်ခုပေါ့နော်နောက်ထပ်တစ်ခုကကျွန်တော်ဒီ box က1 2 3 box 3ကိုဒီနှစ်ခုသာ row နှစ်ခုသာနေရာယူခြင်းနဲ့ဆိုရင် box 3ကိုကျွန်တော် select မှတ်လိုက်မယ်ပြီးရင် box 3ကို row ဆိုတော့ကျွန်တော် grid row နှစ်ခုသာဆိုတော့ဒီမှာတစ်ခါလေးကျတော့ကျွန်တော်တို့ဒီလိုမျိုးနံပါတ်တွေနဲ့ပေါ့နော်1ကနေ3ထိတို့2ကနေ3ထိဒီလိုမျိုးသွားပြီးတော့ကြည့်ရတာဒီမှာဆိုရင်ကျွန်တော် box 3ဆိုပြီးတော့ကျွန်တော်သိတယ်အဲ့အတွက် box 3ကဒီကောင်ကrow 2ကနေစမယ် row 2ရဲ့ row 3ရဲ့ကိုယူမယ်ဆိုရင်အဲ့လိုမျိုးကျွန်တော်နံပါတ်တွေကိုသိဖို့လိုတယ်ပေါ့ဒါပေမဲ့တကယ်တမ်းကျတော့ဒီနံပါတ်တွေကိုမကြည့်ချင်ဘူးဒီကောင်ကိုနှစ်ခုသာယူမယ်ဆိုရင်ကျွန်တော် span table မှာသင်ခဲ့တဲ့အတိုင်းပဲ span ဆိုတဲ့ဟာကိုသုံးလို့ရတယ် span မှာနှစ်ခုသာ grid row နှစ်ခုဆိုဒီမှာနှစ်ခုသာသူ span လုပ်သွားတယ်ဒါဆိုရင်တော့ကျွန်တော်တို့တွက်ဆရာမလို့တော့ပေါ့နော်ပြီးရင်အရင်ဆုံးကျွန်တော် box 2ကိုပြန်ပြီးတော့ box 2ကိုကျွန်တော်ဒီမှာ span ဆိုပြီးတော့ခုသာဆိုပြီးကြည့်လိုက်မယ်ဒါဆိုရင် box 2က column နှစ်ခုသာနေရာယူသွားပါပြီပြီးရင်ကျွန်တော် grid တွေကိုနာမည်တွေနဲ့ပေးပြီးတော့နေရာချလို့ရပါတယ် container မှာကျွန်တော်နာမည်တွေပေးခဲ့တယ် header cyber content footer အဲ့ဒါဘာအဓိပ္ပာယ်လဲဆိုတော့ကျွန်တော် row 3ခုရှိမယ်ဒီမှာ row တစ်ခုနှစ်ခုသုံးခု column လည်း3ခုရှိမယ်ဒီမှာ column တစ်ခုဒီမှာ column နှစ်ခုဒီမှာ column 3ခုဒါပေမဲ့အပေါ်ဆုံး row မှာ header ကြီးပဲ column 3ခုလုံးအပြည့်နေရာယူမှာဒုတိယ row မှာတော့ဒီဘက်ပထမဆုံးတစ်ခုကပထမဆုံး column က cyber နေရာယူမယ်ဒီဘက်ညာဘက် column နှစ်ခုက content နေရာယူမယ်အောက်ဆုံး row တစ်ခုလုံးက footer နေရာယူမယ်အဲ့လိုမျိုးကျွန်တော်ရေးထားတာပါအဲ့အတွက်ဒါ grid container မှာကျွန်တော်တို့နာမည်တွေပေးခဲ့တာပါအဲ့ဒီနာမည်တွေကိုဒီမှာကျွန်တော်တို့ grid area ဆိုပြီးတော့ပြန်သုံးလို့ရပါတယ်အဲ့ဒါဆိုရင်ခုနကပြောတဲ့အတိုင်းပဲ row 3ခုရှိမယ် column 3ခုရှိမယ်အဲ့ဒါလေးကိုချက်ရေးကြည့်အောင်အဲ့တော့ဒီမှာတော့ကျွန်တော်နာမည်တွေမပြောင်းတော့ဘူး box တွေတိုင်းထားလိုက်မယ် gap ကို10ပဲထားလိုက်မယ်အကုန်လုံးအတွက်ပြီးရင် grid template area ဆိုပြီးတော့နာမည်တွေပေးခဲ့ပါမယ်အဲ့တော့ပထမဆုံးပေါ်တော့ခုနကပုံစံအတိုင်းပဲကျွန်တော် header ဆိုတဲ့နာမည်ပေးလိုက်မယ်ဘက်က sidebar ပြီးရင်
content နေရာ ပြီးရင်နောက်တစ်ခုကအောက်ဆုံးမှာက footer ရေးကြည့်ပဲ footer 3ခုကဲကျွန်တော်တို့သတ်မှတ်ခဲ့ပြီးပါပြီအဲ့ဒါဆိုကျွန်တော်တို့အခုလက်ရှိဘာတွေဖြစ်နေလဲကြည့်အောင်ဒီမှာဆိုရင်ဘာမှ define လုပ်ထားတော့ဒီလိုမျိုးပေါ်ခြင်းအရာတွေပေါ်နေတာပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံး box box 1ကိုကျွန်တော်တို့ background color လေးပေးလိုက်ပါမယ်ဒီကတော့ aquamarine ပြီးရင်သူ့ပေါ် row တစ်ထန်းလုံးကိုနေရာယူစေခြင်းတဲ့အတွက်သူ့ရဲ့ grid area ကို header ဆိုပြီးပေးလိုက်မယ်အဲ့ဒါဆိုရင် box 1ကနေရာအပြည့်ယူသွားမှာဖြစ်ပါတယ်ဒီမှာဆိုရင် box 1ကနေရာအပြည့်ယူသွားတာကိုတွေ့ရပါတယ်ကျွန်တော် box 2ကိုတော့ cyber အဖြစ်နာမည်ပေးလိုက်မယ် background color ကိုပေးလိုက်မယ် grid area ကို cyber ဆိုပြီးတော့ပေးလိုက်မယ်ပြီးနောက်ထပ် content တွေကတော့အစင်လိုက်တိုင်းပဲသွားလိုက်မယ် box 3ကိုပေးလိုက်ပါမယ်အဲ့တော့ background color ကိုထူးခြားတာလေးပေးလိုက်ပါမယ်ပြီးရင် grid area ဆိုပြီးတော့ content ဆိုပေးလိုက်ပါမယ်ပြီးရင်အောက်ဆုံး footer အတွက်ကတော့ box 4ကိုပေးလိုက်ပါမယ် box 4 background color က blue grid area က footer ကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးပေါ့ဒီမှာကျွန်တော်တို့ height တွေကမရှိသေးဘူးပေါ့နော်ဒါ column နေတဲ့နေရာချတာ row ကလည်း3ခုရှိမယ်ဒီ container height မရှိတဲ့အတွက် height တွေကမပေါ်ဘူးဖြစ်နေ height ပေးလိုက်မယ်ကျွန်တော်500 pixel ဆိုပြီးတော့ပေးလိုက်ပါမယ်ဒါဆိုရင်သူ500 pixel ရှိသွားပြီသူ500 pixel ရှိရဲ့အတိုင်းပဲနေရာအပြည့်ယူရယ် row ကတော့ကျွန်တော်3ခုလို့သတ်မှတ်ခဲ့တယ်ဒါပေမဲ့အပေါ်ကကျန်တဲ့2ခုကပုံနေတာဖြစ်တဲ့အတွက်နောက်ထပ် row ကိုဆင်းသွားတာဖြစ်တယ်အဲ့ဒါဆိုရင်ပေါ်ဆုံးဟာ grid area header နေရာပါပြီးရင်ဒီဘက်ကbox 2ကဒီမှာဆိုလည်းမြင်ပါတယ် site bar ပြီးရင်ဒီ3ကတော့ content အတွက်နေရာ2ခုယူရဲပြီးရင်4ကတော့ footer ဆိုပြီးတော့ row ပြည့်ယူရဲပြီးရင်ဒီ2ခုကတော့ပုံနေလို့အောက်ကိုဆင်းသွားတာပေါ့နော်ပြီးရင်ကျွန်တော်တို့ဒီအောက်မှာ layout ဆိုတဲ့ tab ထဲမှာဒီ div ကလေးကို select လုပ်လိုက်ရင်ဒီမှာ1 2 3ပြီးရင်ကြားရ gap လေးတွေပေါ်လာပါလိမ့်မယ်ဒါတွေကပြီး area name လေးကိုဖွင့်ကြည့်လို့ရပါတယ်ဒါဆိုရင်ဒီမှာ header ပေါ်နေမယ်ဒီမှာ site bar content footer ဆိုပြီးတော့ area name လေးတွေပြပေးပါတယ်တော့အဲ့ဒါပြီးရင်နောက်တစ်ခုကတော့ repeat function ကိုကျွန်တော်ပြန်ပြီးတော့ကြည့်အောင် repeat function မှာကျွန်တော် repeat function မှာခုနက3ခု 1fr ဆိုပြီးတော့ကျွန်တော် row အတွက်ရေးခဲ့ပါတယ် sorry ကျွန်တော် column ဆိုပြီးတော့ဒါလေးကိုဖြတ်လိုက်ပါမယ် column 3ခုနော် height ကတော့900ဆိုတော့ဒီ900ကိုတစ်ဝက်စီရအောင်ခွဲသွားပါတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ3ခုလို့အတိအကျမသိဘူးရသလောက်နေရာထည့်ခြင်းနေဆိုရင်ကျွန်တော်တို့ repeat ရဲ့ရှေ့ရဟာမှာကျွန်တော်တို့ auto fit ရဲ့ auto fit ရဲ့နှစ်ခုထည့်လို့ရပါတယ်အရင်ဆုံးကျွန်တော်တို့ auto fit ကိုထည့်ကြည့်အောင် auto fit 1fr ဆိုပြီးထည့်လိုက်မယ်ဒါဆိုရင်တစ်ခုပဲယူမယ်ဆိုတော့ပုံစံမျိုး one fraction တစ်ခုကို auto fit ထိသူဆွဲပြီးတော့ဆက်သွားတယ်အဲ့တော့ဒီအနောက်မှာဆိုရင် one fraction လို့မပေးခြင်းပဲနဲ့ကျွန်တော်တို့ကအနည်းဆုံးနဲ့အများဆုံးပေးလို့ရတယ်ဥပမာအနည်းဆုံးအနေနဲ့လို့ချင်း min-max ဆိုတဲ့ function ကိုသုံးလို့ရတယ်အဲ့တော့အနည်းဆုံးကဘယ်လောက်လုံးဆိုတော့ကျွန်တော်အနည်းဆုံး200 pixel အများဆုံးက 1fr ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ဒါဆိုရင် auto fit ဆိုတဲ့အတိုင်းပဲဒီမှာနေရာရသလောက်သူထည့်သွားမယ်ဒီမှာ4ခုဆက်ရင်4ခုထည့်မယ်3ခုဆက်ရင်3ခုထည့်မယ်ဒါပေမဲ့အနည်းဆုံးကတော့သူ200ရှိတယ်အဲ့တော့ကျွန်တော်ဒီမှာတွန်းလိုက်မယ်ဆိုရင်ဒါဆိုရင်လုံးဝ200အောက်ဆိုရင်ဒါ mobile တွေအတွက်ဆိုအဆင်ပြေတယ် mobile အတွက်ဆို1 column ပဲဒါ tablet လို့မျိုးဟာမျိုးဆိုရင်2 column ဖြစ်သွားပြီဒါပေမဲ့200အောက်ကိုဒီမှာ234အောက်ကို224ဒီမှာဆိုရင်201ထပ်နေထပ်ရွှေ့လိုက်ရင်ဒါ200အောက်ကိုရောက်သွားတဲ့အတွက်အနည်းဆုံးက200ရှိမှဖြစ်တဲ့အတွက်နောက်ထပ်တကောလည်းပဲရှိတော့ဒါကလုံးဝ responsive အတွက်အဆင်ပြေပါတယ်ကျွန်တော်ဒီမှာ auto fit နဲ့ auto fail ကိုနားလည်အောင်ဒီနေ့ပုံနေတဲ့ဟာလေးတွေနဲ့ပြုတ်ကြည့်ဒီမှာကျွန်တော်3ခုပဲထားလိုက်တော့မယ် box ကိုဒီမှာဆိုရင်ဒါ box 3ခုပဲရှိတယ်ဒီမှာသူစမ်းတဲ့လောက်ကိုနေရာယူသွားတာဖြစ်ပဲကျွန်တော်3ခုရှိရတယ်ဒါပေမဲ့အဲ3ခုလုံးကone fraction ဆိုတော့အညီအမျှခွဲပြီးတော့ယူသွားတာဖြစ်တယ် auto fit ကအသုံးများပါတယ်ဒါပေမဲ့ auto fill ဆိုတဲ့ဟာလည်းရှိပါတယ် auto fill နဲ့ auto fit နဲ့ကွာတာကတော့ဥပမာ auto fill မှာဆိုရင်ဒီဘက်မှာနေရာလွတ်ပေမဲ့ဆွဲဆက်မသွားပါဘူးဒီမှာ parent ကိုထောက်ကြည့်လိုက်မယ်ဆိုရင်ဒီဘက်မှာ column 3ခုထပ်ပြီးတော့ရှိနေတယ်ဒါပေမဲ့အဲ column 3ခုစာအလွတ်ကြီးကိုနေရာယူထားတယ်မရှိတဲ့ empty နေရာတွေကိုကနေရာယူထားတာဖြစ်ပါတယ်ဒီကောင်တွေကိုဆွဲဆန့်မဲ့စာနေရာယူထားတာဖြစ်ပါတယ်ဒါကတော့အသုံးနည်းပါတယ် auto fit ကတော့ပို့ပြီးတော့အသုံးများပါတယ် auto fit ဆိုရင်တော့ခုနက empty နေရာတွေမှာအစားသူတို့ကနေရာပြည့်ယူသွားတာဖြစ်ပါတယ်
နောက်ဆက်ပြီး alignment ကိုကြည့်အောင်ဒီမှာက CSS plus လို့ပဲ justifying content align content ဒီမှာကတော့နည်းနည်းလေးပို့ပြီးတော့ရှုပ်တယ်ဘာလို့လဲဆိုတော့သူက grid ကြီးတစ်ခုလုံးရဲ့ container အတွင်းမှာဘယ်ညာနဲ့ cell လေးတွေတစ်ခုအတွင်းကဘယ်ညာဖြစ်တယ်ဥပမာကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ဒါဆိုရင်ဒီ parent ကဒါ grid ကြီးတစ်ခုလုံးဖြစ်ပါတယ်ဒါကျွန်တော်ဒီ parent grid ကြီးတစ်ခုလုံးဒီ parent တစ်ခုလုံးမှာရှေ့ဝက်ကတ်မှာလားနောက်ကဝက်ကတ်မှာလားတောင်းလို့ရတယ်ဒါပေမဲ့ဒီ box တစ်ခုအတွင်းကကြတော့ဒီ item ဒီ box တစ်ခုအတွင်းမှာကျွန်တော်ကထပ်ပြီးတော့စာတွေပါလာမှာဟုတ်အဲ့အတွက်ဒီ box တစ်ခုအတွင်းကကောင်လေးကို align ချတာကြတော့ align item justify item ဆိုပြီးတော့ကျွန်တော်သုံးပါတယ်ဒီ grid ကြီးတစ်ခုလုံးအတွက်ဆိုရင် justify content align content အဲ့ရဲ့ content ရဲ့အထက်ကစာတွေကိုအတွက်ကြတော့ justify item နဲ့ align item ဆိုပြီးတော့ကျွန်တော်သုံးပါတယ်အဲ့လေးကိုနည်းချက်ရေးကြည့်အောင်အရင်ဆုံးကျွန်တော်ဒီ div တွေထဲမှာthis is စာလေးနည်းနည်းရေးခဲ့မယ် this is box 1 this is box 2 and this is box 3ဆိုရင်ကျွန်တော်ကျင်းဒီမှာဆိုရင်အထက်မှာစာလေးတွေတွေ့ရမှာဖြစ်ပါတယ်စာတွေရဲ့ text ကိုနည်းနည်းကြီးလိုက်မယ်ဒီ box ထဲမှာ font size ကို3 gram ဆိုပြီးတော့ပေးလိုက်မယ်ဒါဆိုရင်ကျွန်တော်စာနည်းနည်းကြီးသွားပြီပါလာကို black ပဲပေးလိုက်ပါမယ်ဒါဆိုရင်မြင်ရလွယ်သွားပြီအဲ့အတွက်ဒီမှာကျတော့ရှေ့ကတ်တာတွေနောက်ကတ်တာတွေကနေရာပြည့်ယူထားတော့မမြင်သာပါဘူးအဲ့အတွက်ကျွန်တော်ဒီမှာပုံမှန်အတိုင်းပဲ column 3ခုစာဆိုတော့200% စီပဲပြလိုက်ပါမယ်ဒါဆိုရင်200% ဆိုတော့200% စီ column 3ခုနေရာယူထားပါတယ်ဒါ parent ကတော့သူကအပြည့်ပါဒါပေမဲ့3ခုလုံးကအရင်ဆုံးအစကို left ကိုကျွန်တော်ကတ်နေပါတယ်အဲ့ဒါကိုဒီ grid container ကြီးတစ်ခုလုံးအတွက်ထဲမှာဘယ်ညာကျွန်တော်တို့ grid item တွေကိုဘယ်ညာညှိခြင်းရ content ဆိုတဲ့စကားလုံးတွေဖြစ်ပါတယ် justify content နဲ့ align content အဲ့ဒါကိုကျွန်တော်ရှင်းအောင်ကျွန်တော် grid template row ကိုလည်းကျွန်တော် row ပဲရှိမှာပေါ့နော်row ကိုလည်း 100% ဆိုပြီးတစ်ခုပဲပေးလိုက်မယ်row လည်းပေးလိုက်မယ်အဲ့ဒါဆိုရင်သူတို့ parent ကဒီမှာ900 height ရှိပေမဲ့သူတို့ကတော့100တွေပဲရှိပါတယ် alignment လုပ်ကြည့်အောင်အဲဆို justify content ဆိုတာကကျွန်တော်တို့ x win ရုပ်ဖြစ်တယ်အလျား like ကိုပြောတာဖြစ်တယ်အဲ့အတွက်ကျွန်တော် default ကကျွန်တော် step ဖြစ်ပါတယ် default က step အနေထားမှာရှိနေတာဖြစ်ပါတယ်အဲ့အတွက် center ရဲ့ n ရဲ့ကိုအရင်ဆုံးပြန်ကျွန်တော် center ကိုကျွန်တော်ချိန်လိုက်မယ်ဒါဆိုရင်ကျွန်တော် center ကိုရောက်သွားပြီပြီးရင်ကျွန်တော်ဒီမှာ n ဆိုပြီးတော့တုံးလိုက်ပါမယ်ဒါဆိုရင်နောက်ဆုံးရောက်သွားပါပြီ space between ရှိမယ်ဒါဆိုရင်ဘေးပညာကိုရတဲ့လောက်ကတ်ပြီးတော့ကျွန်တော်အလဲပေါ်မှာ space ထည့်ပေးရဖြစ်ပါတယ်ပြီးရင် space evenly အညီများ space တွေချတာဖြစ်ပါတယ်ပြီးရင် space around ကတော့တိတ်ပြီးတော့မသုံးပါဘူး space around ကတော့ space evenly နဲ့နည်းနည်းပုံစံတူပါတယ် center ပဲပြတ်ထားလိုက်ပါမယ်ဒါဆိုရင်သူတို့ center မှာကန်နေပါပြီဒီတစ်ခေါက်ကဒီ container ကြီးအတွင်းမှာ item တွေကိုအပေါ်အောက်ချိန်မှုအတွက်က align content ဆိုပြီးတော့သုံးပါတယ်အဲ့တော့ align content stack က default ပါပေါ်မှာကန်နေတယ်ပြီးရင် center ဆိုရင်လေအောင်ရောက်သွားပြီပြီးရင် n ဆိုရင်နောက်ဆုံးရောက်တော့မှာဖြစ်ပါတယ် parent ရဲ့အောက်ဆုံးကိုရောက်နေတာဖြစ်ပါတယ်တော့ parent ကိုမြင်သာအောင် border လေးထည့်ရေးလိုက်ပါမယ်အဲဆိုရင်သူအောက်ဆုံးရောက်သွားတော့တွေ့ရမှာပါဒါကတော့ကျွန်တော်တို့ဒီ grid container ကြီးထဲမှာရှိတဲ့ item တွေကိုနေရာချတာပေါ့ဒါပေမဲ့ဒီ grid item အထဲလေးတဲ့ဟာလေးတွေကိုနေရာဖက်ချကြည့်အောင်box လေးတွေကိုနည်းနည်းကြည့်အောင်ဒီမှာကျွန်တော်300ဆိုပြီးပြတ်ထားလိုက်မယ်ဒါဆိုနည်းနည်းကြည့်သွားပြီဒါလည်း300ဆိုတော့ကျွန်တော်တရားကောင်းလေးတွေကိုမြင်တော့လို့ဒါဆိုရင်ကျွန်တော်ဒီ task ကိုနေရာချင်းဒီ grid item လေးတွေကကောင်းတွေကိုထပ်ပြီးတော့နေရာရွှေ့မှာဖြစ်ပါတယ်အဲ့ဒါတွေအတွက်ကတော့ grid item တွေကိုသုံးတာပါအရင်ဆုံး justify items ဒါဆိုရင်ဒါ default stretch ပါ stretch ဆိုတာဒီ300 column ဝက်အတိုင်းပဲအထက်က box ကနေရာအပြည့်ယူနေတာဖြစ်ပါတယ် start ဆိုရင်သူတို့ရှိရဲ့နေရာလေးကိုပဲဘယ်ဘက်တွေအကုန်ကတ်သွားမှာဖြစ်ပါတယ်ကျွန်တော်ဒီမှာမြင်သာအောင်ပြောလိုက်မယ်ကျွန်တော် start ကိုကြည့်လိုက်မယ်ဆိုရင်ဒါဆိုရင်ဘယ်ဘက်တွေကိုကတ်သွားတာဖြစ်ပါတယ်ကြည့်လိုက်မယ်ဆိုရင်တကယ်နေရာကဒီမှာကျွန်တော်တို့ဒီမှာ dotted လေးနဲ့ဒီနားလေးမှာတွေ့ရတာမသိဘူး dotted လေးနဲ့ဒါတကယ်နေရာပါအဲ့ကနေရာနေသူ့ရဲ့ရှိသလောက်ပဲ left back ကိုကတ်သွားတာဖြစ်ပါတယ်ဒါလေးကိုကြည့်ရင်သိတာပါတယ်ကျွန်တော်ဒါကသူ့ရဲ့ row column 3ခုနေရာအဲ့ဒီဟိုမှာကျွန်တော် start ဆိုတော့ဘယ်ဘက်လေးကိုပဲကတ်သွားတာဖြစ်ပါတယ်ဒီချိန်မှာဒါကြီးကိုအရင်ခေါင်းရှုပ်ခံပြီးတော့လိုက်ပြီးတော့အရင်တော့မှတ်ထားကြမလို့ပါဘူးဖြည်းဖြည်းချင်း
ကိုလောက်ခံနေကြတော့မှလည်းပြန်ဆန်းကြည့်လိုက်ရင်ကျွန်တော်သိပါတယ်ကျွန်တော်ဒီမှာ justify item starts လို့ပေးထားတယ်အဲ့ဒါဆိုရင်ဒီလိုမျိုးပေါ်နေမှာဖြစ်ပါတယ်သူရဲ့ parent ကိုကြည့်မယ်ဆိုရင်သူကနေရာအပြည့်ဒီလိုမျိုး300မဟုတ်ဘဲနဲ့ဒီ bay လေးကိုပဲယူတာတွေ့ရမှာပါအဲ့ဒါကိုကျွန်တော်တို့ဒီ layout tab ထဲမှာဒီ grid plane ကိုဒါလေးကို check လိုက်ဒီမှာသိတာပါလိမ့်မယ်ကျွန်တော်တို့ default ဆိုရင် stretch ဖြစ်တဲ့အတွက်သူက column ရဲ့ width အတိုင်းအထက်က box က stretch ဖြစ်နေမှာပါဒါပေမဲ့အခုလိုမျိုး start ပေးရင်တော့ဒီလိုမျိုးအထက်က item လေးတွေကဘယ်ဘက်ကိုကတ်နေမှာဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ဒီမှာ n ဆိုပြီးတော့ကျွန်တော်ပေးလိုက်ပါမယ်အဲ့ဒါဆိုရင်ဒီညာဘက်လေးကိုကတ်နေမှာတွေ့ရမှာပါပြီးရင်နောက်ထပ်တစ်ခုကတော့ center ဒါဆိုရင်တော့ကျွန်တော်ပုံမှန်တိုင်းပဲအလေကောင်မှာအဲ့တော့ဘာမှမထင်ရတော့ stretch ပါကျွန်တော်ဒီမှာ stretch လို့ပဲပေးလိုက်ပါမယ်အဲ့ဒါဆိုရင်တော့သူ့ရဲ့ဒီ parent ရဲ့ column ရဲ့ width အတိုင်းပဲအထက်က box ကလည်း width အပြည့်ယူသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ align item ပေါ့အထက်ကကောင်ရဲ့ဒီအထက်ကကျွန်တော် align item မှာဆိုရင်တော့ကျွန်တော်ဒီ item တစ်ခုချင်းစီရဲ့အထက်က content လေးတွေရဲ့အပေါ်အောက်ကိုကျွန်တော်ရွေးရှားတာဖြစ်ပါတယ်ပုံမှန်တိုင်းပဲကျွန်တော် start ကနေစ default က stretch ပါအဲ့တော့ start ဆိုရင်ဒီလိုအပေါ်ကိုကတ်နေအောင်တွေ့ရမှာပါဒီကဖြောက်လိုက်ရင်တို့ဒီမှာအပေါ်ကိုကတ်နေတာဖြစ်ပါတယ်ပြီးရင် and ဆိုရင်အောက်ဆုံးရောက်နေအောင်တွေ့ရမှာပါပြီးရင် center ဆိုရင်တော့အလဲကောင်မှရှိနေမှာပါပြီးရင်တော့ default ကတော့ stretch ပါပဲ stretch ဆိုရင်တော့သူနေရာပြည့်ယူအောင်အဲ့ဒါဆိုရင်နားလည်ပြီလို့ထင်ပါတယ်ကျွန်တော်ဒီမှာပြန်ကြည့်မယ်ဆိုရင်လည်း grid တစ်ခုလုံး container တစ်ခုလုံးအတွက်ဘယ်ညာညှိခြင်းရင်ဒီလိုမျိုးဘယ်ညာညှိခြင်း justify content နဲ့ align content ကိုကျွန်တော်သုံးလို့ရပါတယ်ဒီအထဲက item တစ်ခုချင်းစီရဲ့အထဲကဟာတွေကိုကျွန်တော်တို့ညှိရဆိုရင်တော့ justify item နဲ့ align item ကိုကျွန်တော်သုံးလို့ရပါတယ်ဒီဟာတွေကိုအရင်လွတ်မှတ်ထားကြတော့မလိုပါဘူးသဘောတရားမျိုးလုံးထဲမှာဒီလိုမျိုးတွေလုပ်လို့ရတယ်ဆိုတာကိုသိထားရင်လုံလောက်ပါတယ်one dimension plus box ကိုသုံးပါကျွန်တော်လည်းများသောအားဖြင့်တော့ flash box ကသုံးများပါတယ် grid ကတော့နားလို့ကျွန်တော် photo gallery တွေ dashboard တွေနဲ့ရှုပ်ထွေးတဲ့ 2D layout ပုံစံမျိုးတွေမှာအတိအကျလိုချင်ရင် grid ကိုကျွန်တော်သုံးလို့ရပါတယ်